နာမည်ကျော်လူရှင်တော်ဇာကနာကမြန်မာပြည်အချင်းထောင်အတွင်းပထမဆုံးချိန်နေခဲ့ရုံကအတွေ့အကြုံတွေကိုရေးသားထားတဲ့ပထမဆိုတဲ့စာအုပ်ကိုဒီဇင်ဘာ9ရက်နေ့မှာဖြန့်ချိလိုက်ပါတယ်။1940ခုနှစ်ရဲ့လူရှင်တော်ဇာကနာခေါ်ကုတူရဟာပထမစာအုပ်အတွင်းထောင်ကိုရာရှစ်ဆယ်ရှိဒီမိုကရေစီရေလှောင်မှုမှာပါဝင်ခဲ့ရာကြောင့်ဖန်စီခံခဲ့ရပြီး စစ်ကြောရေးကာလအခြေအနေများကိုမချွတ်မချန်ရေးသားထားတဲ့စာအုပ်ဖြစ်တယ်လို့ဟုံးအန်တာတိန်မန့်မှာပြုလုပ်တဲ့စာအုပ်မိတ်ဆက်ဖြန့်ချီတဲ့အခမ်းအနားမှာဆိုပါတယ်။လိန်ထားတဲ့ခါလေးမဟုတ်ဘူး။ဒါဒီကိုကျွန်တော်တို့လက်စားချေချင်လို့ပေါ်နေတာမဟုတ်ဘူး။မှတ်တမ်းပြုချင်လို့ပေါ်နေတာမမေ့ချင်လို့ကျွန်တော်တို့တမ်းပြီမှာနိုင်ငံရေးလုပ်ရင်ထောင်ကြရတယ်ဆိုတဲ့အစဉ်အလာကြီးကရပ်ပေါ်
ဒီလိုမျိုးလို့လည်းထုတ်တာမဟုတ်ပါဘူး။ဒါတမိုင်းဖြစ်နေတာ။ဒီတစ်ချိန်နောက်တစ်ချိန်ထောင်ကြီးကကြတော့၄ဘုတ်ဖြစ်တာပေါ့ဗျ။အဲ့ဒါတော့ရှင်းတိတ်ကြီးခံပြီးပတ်ပြကြပါ။ဝယ်လဲဝယ်ကြပါဗျာ။ကျွန်တော်ပတ်စံကုန်မှာမှာပြောတယ်။ငါတို့၆ဘုတ်လာစီမှာလာတော့မှာပေါ့။ထောင်ကူပါ89ကနေထောင်ကူပါ89အထိဖန်စီခံခဲ့ရတဲ့အတွေ့အကြုံများအတွင်းစစ်အာဏာရှင်အစိုးရလက်ထက်စစ်ထော
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့